ကမ္ဘာတဝန်းမှာကိုရိုနာရောဂါကူးစက်ခံရသူစုစုပေါင်း17သန်းကျော်ရှိသွားပြီဖြစ်ပါတယ်။ရောဂါကြောင့်သေဆုံးသူ9သိန်း2000နဲ့ပြန်လည်ကျန်းမာလာသူ6သန်းကျော်ရှိနေပါတယ်။မြန်မာနိုင်ငံမှာမနေ့ကတောက်ကြနေကကိုရိုနာရောဂါကူးစက်ခံရသူလူနာအသစ်2ဦးကိုထပ်မံတွေ့ရှိခဲ့ပြီးစုစုပေါင်းဓာတ်ခွဲအတည်ပြုလူနာ306ဦးရှိသွားပြီဖြစ်ပါတယ်။ရောဂါကြောင့်သေဆုံးသူလူနာအရေအတွက်ကတော့အပြောင်းလဲမရှိဘဲ6ဦးပဲရှိနေပါတယ်။မြမစပအုံးမွေလို့လူသိများတဲ့လက်ဝေသမားအောင်လားဆန်ဟာကိုရိုနာရောဂါကူးစက်ခံထားအကြောင်းသူ့ရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားပါဗျ။ဒီအခြေအနေကြောင့်သူနဲ့သူ့မိသားစုဟာအိမ်ကနေဘယ်ကုန်းမှမထွက်ဘဲ14ရက်တီးသန့်နေထိုင်တော့မှဖြစ်တယ်လို့လည်းဆိုပါဗျ။ပြီးခဲ့တဲ့ကြာသပတေးကအမေရိကန်နိုင်ငံမှာတရက်အတွင်းမှာကိုရိုနာရောဂါကူးစက်ခံသူအသစ် 9,500 ကျော်တွေ့ရှိခဲ့တဲ့အတွက်တရက်အတွင်းအများဆုံးတွေ့ရှိမှုကမ္ဘာစံချိန်တင်သွားပါဗျ။အခုလိုတရက်ထဲမှာစံချိန်တင်ယောဂါကူးစက်ခံမှုတွေကြောင့်သမ္မတဒေါ်နယ်ထရမ့်အဆိုရရဲ့ကတ်ယောဂါပေါ်ကင်တွယ်ပုံကိုဝေဖန်အပြစ်တင်မှုတွေတိုးပွားလာနေပြီးလော့ဒေါင်းလုပ်ပြီးပိတ်ထားတဲ့စီးပွားရေးလုပ်ငန်းတွေကိုပြန်ဖွင့်ဖို့ပြင်ဆင်နေတဲ့ပြည်နယ်တွေမှာလည်းနောက်ကျောင်းပြန်လှည့်လာရပါတယ်။လက်ရှိချိန်မှာအမေရိကန်နိုင်ငံမှာကိုရိုနာယောဂါကြောင့်သေဆုံးသူ 13,000 နီးပါးရှိနေပြီးတစ်ကမ္ဘာလုံးသေဆုံးသူအလုံးရဲ့၄ဘုံတစ်ဘုံနီးပါးရှိနေပါတယ်။အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်မှာစီးပွားရေးလုပ်ငန်းတွေနဲ့အများပိုင်နေရာတွေကိုပြန်ဖွင့်လိုက်ပြီးတဲ့နောက်ကိုရိုနာရောဂါဖြစ်ပွားမှုတွေတဟုန်တိုးပြန်တက်လာတဲ့အတွက်လူစီကားရာနေရာတွေနဲ့ပင်လယ်ကမ်းခြေတွေကိုပြန်ပိတ်ထားလိုက်ရပါတယ်။ပြီးခဲ့တဲ့လကအောက်မွေဝယ်နေ့အားလိုက်ရကာလအတွင်းမှာဖလော်ရီဒါပြည်နယ်ကကမ်းခြေတွေစီကိုအပန်းဖြေခီးသွွားအမြောက်များရောက်လာခဲ့တဲ့နောက်ရောဂါကူးစက်ပြန်ပွားမှုတွေပြန်ဖြစ်လာတာဖြစ်ပါတယ်။ဗြိတိန်နိုင်ငံတွေကအင်္ဂလန်မှာဥရောပနိုင်ငံတွေကလာရောက်သူတွေကို quarantine လုပ်ပြီးလေ့လာစောင့်ကြည့်မှုတွေလုပ်နေတာကိုရပ်တန့်လိုက်ပါတယ်။ဗြိတိန်နိုင်ငံထဲမှာပါဝင်တဲ့ Scotland, Wales နဲ့မြောက်အိုင်ယာလန်နိုင်ငံတွေမှာလည်းအလားတူဥရောပခီးသွားတွေကိုအသွားလာကန့်သတ်စောင့်ကြည့်တာတွေလုပ်နေတာကိုရပ်ဆိုင်းဖို့စီစဉ်နေပြီးအမေရိကန်နဲ့အခြားကိုရိုနာရောဂါအဖြစ်များတဲ့ဒေသတွေကလာသူတွေကိုတော့ဆက်လက်ပြီး quarantine လုပ်သွားမယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာကမ္ဘာလှည့်ခီးသွွားတွေအ धिक ဝင်ပေါက်ဖြစ်တဲ့သုဝနဘူမိလေဆိပ်မှာလာမဲ့ခီးသွွားရာသီအမီကိုရိုနာရောဂါစမ်းသပ်စစ်ဆေးမဲ့ဓာတ်ခွဲခန်းတွေကိုအများဆုံးတိစောက်တက်ဆင်နေပါတယ်။အခုတက်ဆင်လိုက်တဲ့ဓာတ်ခွဲခန်းတွေဟာယောဂါပိုးရလက်ကို2နာရီတွင်းအဖြစ်ထုတ်ပေးနိုင်မှာဖြစ်တဲ့အတွက်ယောဂါမရှိကြောင်းအဖြစ်ထွက်လာတဲ့14ရက်ကြာအသွာလာကန့်သတ်ပြီးစောင့်ကြည့်စစ်ဆေးမှု quarantine စခန်းဝင်စရာမလိုတော့ပဲလေဆိပ်ကနေထွက်ခွာနိုင်မှာဖြစ်ပါတယ်။စင်ကာပူနိုင်ငံမှာကိုရိုနာကပ်ရောဂါဖြစ်ပွားမှုတွေမပြီးဆုံးသေးပေမဲ့ဇူလိုင်လ10ရက်နေ့မှာရွေးကောက်ပွဲပြုလုပ်ဖို့ရှိနေပြီးရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးမှုတွေဟာတာမန်ချိန်တွေလိုဖြစ်မှာမဟုတ်ဘူးလို့စင်ကာပူဝန်ကြီးချုပ်လီရှန်လွန်ကပြောလိုက်ပါတယ်။စင်ကာပူနိုင်ငံမှာရွှေ့ပြောင်းလုပ်သားတွေကြားမှာရောဂါကူးစက်ပြန့်နှံ့မှုတွေစဖြစ်ခဲ့ပြီးတဲ့နောက်အာရှမှာကိုရိုနာကူးစက်ခံရမှုအများဆုံးနိုင်ငံဖြစ်နေပါတယ်။စင်ကာပူအစိုးရကအခုရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတရဲ့ရွေးကောက်ပွဲဖြစ်အောင်ကြိုးစားသွားမယ်လို့ပြောထားပေမဲ့စင်ကာပူနိုင်ငံလွတ်လပ်ရေးရတဲ့1956ခုနှစ်ကနေဒီနေ့အထိသမ္မတလီရှန်လွန်ရဲ့ People's Action Party ကပဲရွေးကောက်ပွဲတိုင်းကိုအနိုင်ရရှိခဲ့တာဖြစ်ပါတယ်။အာဖရိကတိုက်ကဘော့ဆွာနာနိုင်ငံမှာတောဆင်ရိုင်းတွင်အမြောက်များတပြိုင်တည်းသေဆုံးနေတာတွေ့ရတဲ့အတွက်အမျိုးမည်မသိယောဂါပိုးတစ်မျိုးကူးစက်ပြန့်နှံ့တာဖြစ်နိုင်တယ်လို့ကျန်းမာရေးပညာရှင်တွေကခန့်မှန်းနေကြပါတယ်။ပြီးခဲ့တဲ့နှစ်ပတ်ကဘော့ဆွာနာနိုင်ငံကသဘာဝဘေးမတော်တွေကဆင်154ကောင်တပြိုင်တည်းသေဆုံးခဲ့ပြီးတဲ့နောက်အခုပတ်မှာသေဆုံးနေတဲ့ဆင်ကောင်ရေ295ကောင်ထိတိုးလာတဲ့အတွက်ဘော့ဆွာနာနိုင်ငံအစိုးရကလေ့လာစုံစမ်းမှုတွေကိုစလုပ်နေပါတယ်။သေဆုံးနေတဲ့ဆင်တွေမှာကိုယ်အင်္ဂါပြည့်ဝင်းမှုမရှိတဲ့အတွက်အမဲလိုက်ခံရတာမဟုတ်နိုင်သလိုအဆိပ်မိတဲ့လက္ခဏာလည်းမတွေ့ရဘူးလို့ဆိုပါတယ်။ကိုရိုနာရောဂါဖြစ်ပွားမှုတွေကြောင့်ဘော့ဆွာနာနိုင်ငံမှာကမ္ဘာလှည့်ခီးသွွားလုပ်ငန်းတွေနဲ့အခြားတော်ရိုင်းတိရစ္ဆာန်ဆိုင်ရာလုပ်ငန်းဌာနတွေကိုပိတ်ထားတဲ့အတွက်ဆင်တွေသေဆုံးနေရတဲ့အကြောင်းရင်းကိုစုံစမ်းစစ်ဆေးဖို့တော်တော်ခက်ခဲနေတယ်လို့တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။